အဲဒီမှာကတို့ကအမှန်တဲ့ဟာလေရွေးခိုင်းတာပေါ့နော်အဲ့တော့ underline the correct word ဆိုဆရာမတို့ဒီကနေပြီးရွေးလိုက်ပေါ့နော်အဲ့တော့မေးခွန်းလေးက Does your daughter like school ဆိုတော့မေးခွန်းလေးကဘာနဲ့မေးထားလဲဆိုရင် does နဲ့မေးထားတယ်နော် does နဲ့မေးထားတယ်ဆိုရင်ပြန်ပြင် does နဲ့ပဲဖြေရမှာဟုတ်ပြီနော်အဲ့တော့အဖြေမှန်သည် yes she does ဖြေရမလားဟုတ်ပါတယ်ရမယ်နော် okay number 2 number 2မှာ do you like ice cream အဲ့တော့ဒီမှာ do you like ဆိုပြီးဒီမှာ I don't လို့ပြောထားတာဆိုတော့ yes လားမျိုးလားဆိုတော့ no ပေါ့ဒါလွယ်လွယ်လေးပါ Okay number 3လေး number 3လေးဆိုရင် does နဲ့မေးထားတယ်เนาะ does နဲ့မေးထားရင်တို့က does နဲ့ပဲပြန်ပြရမယ်အဲ့တော့ဒီမှာ doesn't မေးပါမယ် number 4 do နဲ့မေးထားတယ် do နဲ့ပဲပြန်ပြရပါတယ်ဟုတ်ပြီเนาะအဲ့တော့ number 5 number 5မှာတို့က does နဲ့မေးထားတယ် does နဲ့ပဲဖြေရတယ်အနောက်က walk ဆိုတဲ့ verb ထည့်เสียမလို့ပဲနဲ့ဖြေလို့ရပါတယ် no she doesn't okay ရလားပါတယ်ရှင်ပါတယ်ဟုတ်ပြီ